မင်္ဂလာပါရှင်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ထဲကခတ်ချိုရွာမှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်အ ਨੇ ဆုံးအရက်သား၈ယောက်သေဆုံးခဲ့တယ်လို့နီးစပ်တူတွေကပြောပါတယ်အရခတ်တတော် AA ရဲ့အရာရှိလေးကျင်းရင်တင်တန်းအမတ်စင်၃တင်တန်းစစ်ပွဲအခမ်းအနားကိုမေလ20ရက်နေ့မှာကျင်းပပီစီခဲ့တယ်လို့ AA ကမေလ23ရက်နေ့မှာထုတ်ပြန်ထားပါတယ်ထိုင်းကယင်းနီနယ်စပ်မှာရှိတဲ့ဒိုနူကူကယင်းနီစစ်ပေးရှောင်းတဲ့အတွက်နေရာအတိတကျစီစဉ်ပေးဖို့တောင်းဆိုထားပါတယ်ဒိုနူကူစစ်ရှောင်းတွေရဲ့လက်ရှိအခြေအနေကဘလို့ရှိတယ်လဲဆိုတာတွေကိုလည်းတင်ဆက်ပေးမှာဖြစ်ပါတယ်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ထဲကခတ်ချိုရွာမှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်အ ਨੇ ဆုံးအရက်တာ၈ယောက်သေဆုံးခဲ့တယ်လို့နီးစပ်တူတွေကပြောပါတယ်ခတ်ချိုရွာကိုမေလ20ရက်နေ့နဲ့21ရက်နေ့နေ့ရက်ဆက်တိုက်လက်နက်ကြီးနဲ့ပစ်ခတ်မှုထဲမှာပဲကလေးအပါဝင် B2 6ယောက်သေဆုံးခဲ့ပါတယ်ဒါအပြင်19ယောက်ထိမှန်ဒဏ်ရာရရှိခဲ့ပြီးဒဏ်ရာရလို့စေကူတခံယူနေရတဲ့တူတွေထဲမှာအမျိုးသမီးနှစ်ယောက်ထပ်မံသေဆုံးသွားပါတယ်အဲ့ဒီအမျိုးသမီးနှစ်ယောက်ကတော့မေလ22ရက်နေ့နဲ့23ရက်နေ့မှာဆေးရုံမှာပဲတည်ဆုံသွားခဲ့တာလို့နီးစပ်တူတယောက်ကပြောပါတယ်။ဒီရက်ပိုင်းဝိုင်းမော်မြို့နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေထဲစစ်ကောင်စီတပ်ရဲ့စခန်းတွေတစ်ခုပြီးတစ်ခုဆုံးရှုံးလိုက်ရပြီးနောက်စစ်ကောင်စီကလက်နက်ကြီးတွေနဲ့ရဲရွာတွေထဲပစ်ခတ်နေတာဖြစ်ပါတယ်။စစ်ကောင်စီကတော့ဒီလက်နက်ကြီးပစ်ခတ်မှုတွေကိုတူတို့မလုပ်ရဘူးလို့မြမအလင်းသတင်းစာကနေညင်းဆိုထားပါတယ်။အရခတ်တတော် AA ရဲ့အရာရှိလေးကျင်းရေးတင်တန်းအမတ်စင်၃တင်တန်းစင်ပွဲအခမ်းအနားကိုမေလ20ရက်နေ့မှာကျင်းပ PC ခဲ့တယ်လို့ AA ကမေလ23ရက်နေ့မှာထုတ်ပြန်ထားပါတယ်။ရခိုင်မြေမှာပထမဆုံးအကြိမ်ပြုလုပ်တဲ့အရာရှိတင်တန်းအမတ်စင်၃ကိုတင်တန်းသူတင်တန်းသား326ယောက်တက်ရောက်ခဲ့ပြီးတင်တန်းကာလတစ်နှစ်နဲ့9လနီးပါးကြာမြင့်ခဲ့တယ်လို့ AA ကဆိုပါတယ်။AA ရဲ့အရာရှိလေးကျင့်ရင်တန်တန်းအမတ်စင်တင့်တဲ့နှစ်ကိုကချင်ပြည်မှာဖွင့်လှစ်ခဲ့ပြီးအခုအမတ်စင်၃တန်တန်းမှာရခိုင်ပြည်မှာပထမဆုံးအကြိမ်ဖွင့်လှစ်တဲ့တန်တန်းဖြစ်ပါတယ်။အရခတ်တတော်ကိုဥဆောင်နိုင်တဲ့လက်ယုံရည်နှလုံးရည်နဲ့ပြေးွားတဲ့စစ်တားတွေနဲ့စစ်ဖက်ဆိုင်ရာခေါင်းဆောင်တွေပေါ်ထွက်လာဖို့နိုင်ငံရေးရည်မှန်ချက်တွေနဲ့ AA စစ်ရုံးချုပ်ကတန်တန်းပို့ချခဲ့တာဖြစ်ပါတယ်။အရာရှိတင်တန်းအမတ်စင်လေးနဲ့အခြေခံစစ်ပညာတင်တန်းတွေကိုလည်းထပ်မံဖွင့်လှစ်သွားဖို့ရည်ထားပြီးရခိုင်ပြည်သူတွေကိုအတိပေးသွားမယ်လို့ AA ကဆိုပါတယ်။ရန်ကုန်မော်လမြိုင်ကာလန်ပေါ်ရှိမွန်ပြည်နယ်ဘီလင်းမြို့နယ်တောင်ကလေးရွာနာကမစောတရားမိုက်ခွဲခံရတာကြောင့်တရားတစ်စင်းလုံးပြိုကျပျက်စီးပြီးပြည်သူတယောက်သေဆုံးသွားခဲ့ပါတယ်။မေလ23ရက်နေ့ကြာတာပရိနေမနက်၄နာရီလောက်မှာမစောတတာမိုင်းဖောက်ခွဲခံရတာဖြစ်ပြီးတရားတစင်းလုံးလုံးဝတွာလာလို့မရတော့ဘူးလို့ဒေသခံတယောက်ကပြောပါရယ်ဆိုင်ရစည်းလာတဲ့ခီတွားပီတူ၄ယောက်ဟာတရားပြူချပျက်စီးမှုကြောင့်အောက်ကိုပြုတ်ကျသွားပြီးအဲ့ဒီထဲကတယောက်ကသေဆုံးသွားပြီး၃ယောက်ကတော့ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်တရားမိုက်ခွဲခံရတဲ့ဖြစ်စဉ်ကြောင့်မေလ24ရက်နေ့တောက်ကြနေ့အထိလမ်းပိုင်းတုံးလို့မရသေးသလိုအဲ့ဒီအနီးဝန်းကျင်ကဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပါပြတ်တောက်နေတယ်လို့ဆိုကြပါရယ်။လွယ်ကောအချင်းထောင်မှာစားနေရခါပြက်လက်မှုနဲ့ရင်ဆိုင်နေရပြီးကျမကြီးချွတ်တမှုကြောင့်အချင်းသားတွေအချင်းမွေတေဆုံးနိုင်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအချင်းသားများကွန်ရက် PPNM ကမေလ20ရက်နေ့မှာထုတ်ပြန်ပြောဆိုလိုက်ပါရယ်။အကျဉ်းသားတွေဟာဗီတာမင်ဓာတ်ပြည့်ဝတဲ့အစားအသောက်တွေကိုမစားရတဲ့အပြင်အချုပ်ခန်းပြင်ပမှာလည်းတွာလာခြင်းအလွန်နေပါပြီးအာကစားနဲ့ကိုလက်လှုပ်ရှားခွင့်လည်းကန့်တက်ခံထားရတဲ့အတွက်လက်ရှိမှာကျန်းမာရေးထိခိုက်လာတဲ့တူတွေများလာနေတယ်လို့ PPNM ကပြောပါတယ်။ဒါအပြင်အကျဉ်းသားတွေဟာစံကျန်းနဲ့ငပိပဲစားနေရပြီးမီတာစုဝင်တွေလည်းထောင်ဝင်းစားပို့လို့မရတာ6လကျော်ရှိပြီလို့PPNM တာဝန်ရှိသူတွေကပြောပါတယ်။ဒါကြောင့်အကျဉ်းသားတွေကိုရိတ်ခါနဲ့ကျန်းမာရေးကဏ္ဍအတွက်လိုအပ်တာတွေကိုပို့ပေးနိုင်အောင်ကူညီပေးကြဖို့အပီပီဆိုင်ရာစစ်ချင်းဒီကော်မတီ ICRC ကိုတောင်းဆိုတယ်လို့ PPNM ကပြောပါတယ်။တအားတက် PSRF တနေရီကထိန်းချုပ်ထားတဲ့နေမျိုးတွေထဲမှာအုတ်ချုပ်ရေးကဏ္ဍအပြင်ကျမကြီးပညာရေးကိစ္စရက်တွေကိုအကောင့်ထဲပုံနေပြီးလာမယ့်ပညာတင်တဲ့အတွက်တအောင်ပြီးပညာရေးကောင်စီ TREC ကဆရာဆရာမတထောင်ကျော်တင်တန်းဆင့်ခဲ့ကြပါတယ်။လာမယ့်2024-2025ပညာတင်တဲ့မှာ TREC ရဲ့စာတင်ကျောင်းမှာတာဝန်ထမ်းဆောင်မဲ့ဆရာဆရာမတထောင်ကျော်ရဲ့ညွေရတီဆွေးရင်မြင့်တင်ရေးတင်တန်းဆင်ပွဲကို
တောင်းတရာထဲကနေရာတွေမှာပြုလုပ်ခဲ့ကြပါတယ်။ဒနဆင်ပွဲကိုမေလ22ရက်နေ့ကတပ်ဆိုင်ရာမြို့နယ်အလိုက်ကျင်းပခဲ့ပါတယ်။ဆိုရင်မြင့်တရင်တန်းတန်းကိုတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် PSRF TNR ထိန်းချုပ်ထားတဲ့နမ်ဆန်မိုင်းငော့မန်ဒုံနန့်ခမ်မိုင်းလုံးကုခိုင်စတဲ့မြို့တွေမှာဖွင့်လှစ်ခဲ့ပါတယ်။လာမယ့်ပညာတင်တဲ့အတွက်အစွန်လ10ရက်နေ့မှာကျောင်းတွေဖွင့်သွားမှာဖြစ်ပြီးကျောင်းပေါင်း900ကျော်ဖွင့်နိုင်ဖို့စီစဉ်ထားတယ်လို့ဆိုပါတယ်။စစ်ပြူဟာအရာအရေးပါတဲ့စကောင်းစီတက်ရဲ့ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ထဲကရွှေညောင်ပင်ရွာမှာအခြေစိုက်ထားတဲ့ခမရ31တပ်စခန်းကိုတိမ့်ပိုက်လိုက်နိုင်ပြီဖြစ်လို့ဝိုင်းမော်လိုင်စာပမော်ကားလန်းတကြောကိုထိန်းချုပ်နိုင်ပြီလို့ကချင်လွတ်လပ်ရေးအဖွဲ့ KIU ကပြောပါတယ်။အမေရစူစီတင်ဆက်ပေးထားပါတယ်။ဝိုင်းမော်မြို့အထက်မှာရှိပြီးတော့ရွှေညောင်ပင်ရွာမှာအခြေစိုက်ထားတဲ့ခမရ31တပ်စခန်းကို KIA နဲ့ပူးပေါင်းတပ်တွေကမေလ21ရက်နေ့ည8နာရီလောက်မှာအလုံးစုံတိမ့်ပိုက်နိုင်ခဲ့ပြီလို့ KIO KIA ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။အဲ့တချောကသက်ဆိုင်ကတော့ရှင်ရင်ပင်ကသူ့နေပစ္စည်းကိုမင်းရရှိနေရင်ဝင်းကျင်တော့မှာကုန်လုံးအပြည့်အစုံစဉ်းပိုက်လက်ပါပြီအဲ့ဒါတချောရှိတယ်နောက်ဟိုလုံစက်ပုံခန်းနဲ့တင်းလာချပါပြီနောက်ဥစားကစုရံသက်ခန်းနဲ့တင်းလာချပါကိုတော့ဝိုင်းမောကနဲ့လိုက်စားကလန်ကျိုးမှာတော့ဆက်ကစားသက်ခန်းကတော့မရှိတယ်မရှိတော့ဘူးဖြစ်နေတယ်အဲမောကနဲ့ပမောအထိပေါ့နော်တားတဲ့ကားလမ်းပေါ်မှာသူတို့တက်စခန်းတည်းမရှိတော့ပါဘူးအဲ့ဒီတက်စခန်းဟာမြကျင်းနာပမောကားလမ်းတကြောကိုလုံခြုံရေးယူထားတဲ့စစ်စေးရေးဂိတ်ဖြစ်တဲ့အပြင်စစ်ရေးအရဗျူဟာမြောက်စခန်းတစ်ခုလည်းဖြစ်တယ်လို့ဘူမူကြီးနော်ဘူးကဆက်ပြောပါတယ်ဝိုင်းမောမြို့ရဲ့လုံခြုံရေးယူတဲ့စခန်းနဲ့ဖြစ်ပါတယ်နောက်မြကျင်းနာပမောကားလမ်းနဲ့လုံခြုံရေးယူထားတဲ့ဒီဂိတ်ကြီးပေါ့နော်ဒီလိုလိုတို့ကိုစစ်စေးတဲ့ဂိတ်ကြီးလည်းဖြစ်ပါတယ်ဒီအရှိတ်အချမ်းဘက်ကိုထိလာတဲ့ကားတွေအကုန်လုံးအဲ့ကနေဖြစ်သင်းမှပဲပြေးဆွေးလို့ရတယ်ဂိတ်ခုဖြစ်ပါတယ်ဆိုတော့အဲ့ဂိတ်ကတော့တော့အရေးကြီးတဲ့ဒီဟောင်မြောက်တဲ့ဂိတ်ခုသတ်ခတ်ခုဖြစ်ပါတယ်အဲ့ဒီတုံးနေတိကနဲ့ဝိုင်းမောင်အထိကတော့တခြားခန့်တယ်လည်းမရှိတော့ဘူးအဲ့တော့ဒီဟောင်မြောက်တဲ့ခန်းကတော့အကတုံးနေတိပြန်အောင်ပြည့်ဖြစ်ပါတယ်ရွှေညောင်ပင်ခမရ31စခန်းသိမ်းတိုက်ပွဲထဲစစ်ကောင်စီဘက်ကလေကြောင်းပစ်ကူအတွဲလိုက်ဒုံးတွေအပြင်လက်နက်ကြီးပစ်ကူတွေကိုလည်းပြင်းပြင်းထန်ထန်လုပ်ခဲ့ကြပါတယ်တိုက်ပွဲတွေကြောင့်ဝိုင်းမော်ကပြည်သူတွေကတော့မြစ်ကျနားဘက်ကိုအလုံးအင်းနဲ့တင်းရှောင်နေကြပါတယ်ခမရ31တပ်စခန်းကို KIA ပူးပေါင်းတပ်တွေကသိမ်းပိုက်လိုက်တဲ့နောက်ပိုင်းစစ်ရေးအခြေအနေကပိုပြီးတော့ပြင်းထန်လာနိုင်တယ်လို့လည်းဒေသခံပြည်သူတွေကဆိုကြပါတယ်ဝိုင်းမော်မြို့နယ်ထဲမှာကြန့်ရှိနေသေးတဲ့စစ်ကောင်စီရဲ့တပ်စခန်း10ခုကျော်ကိုတော့ KIA တပ်ဖွဲ့တွေကမေလ18ရက်နေ့ကနေစတင်တိမ့်ပိုက်ခဲ့ပြီးမေလ21ရက်နေ့ညပိုင်းမှာတော့ခမရ31တက်ရင်ကိုအပိသက်တိမ့်ပိုက်လိုက်တာပဲဖြစ်ပါတယ်ခမရ31စခန်းကိုပေးလိုက်ရတဲ့နောက်ညတကောင်အချိန်မှာတော့အစ်ကောင်စီတက်က KIO ဌာနချုပ်ရှိရာလိုင်စာမြို့ကိုလေချောင်းကနေဘုံကျဲခဲ့ပါတယ်လေချောင်းစစ်ကိုယ်တော်လည်းရှိပါတယ်။နောက်မပခဘက်ကလည်းဒီတွဲလိုက်ဒုံးချီပေါ့နော်အဲ့ရမျိုးနဲ့လည်းပြစ်တာတွေရှိတယ်။လည်းနဲ့ချင်းနဲ့လမ်းပြစ်တာတွေလည်းရှိတယ်။ကချင်ပြည်နယ်တဲကဝိုင်းမော်ဗမော်မိုးမောက်မန်စီမြို့နယ်တွေမှာကချင်လွတ်လပ်ရေးတပ်မတော် KIA ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့အကြားစစ်ရေးတင်းမာမှုတွေနဲ့အတူတိုက်ပွဲတွေကလည်းပြင်းထန်စွာဆက်ပြီးတော့ဖြစ်ပွားနေတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါရယ်ကချင်ပြည်နယ်ဘက်ကတိုက်ပွဲတွေနဲ့ပတ်သက်ပြီးဒီနေ့အချိန်ထိစစ်ကောင်စီဘက်ကတော့တစုံတရာထုတ်ပြန်ပြောဆိုထားတာမျိုးမရှိသေးပါဘူးရှင်ထိုင်းကရင်နီနယ်စပ်မှာရှိတဲ့ဒေါနုကူကရင်နီစစ်ပေးရှောင်တွေအတွက်နေရာအထူးကြစီစဉ်ပေးဖို့တောင်းဆိုထားပါရယ်ဒေါနုကူစစ်ပေးရှောင်တွေရဲ့လက်ရှိအခြေအနေကဘယ်လိုရှိပါတလဲကိုပီတာကတင်ဆက်ပေးပါမယ်ခုနှစ်ဖေဖော်ဝါရီလ3ရက်ကစပြီးဒေါနုကူစစ်ပေးရှောင်တွေကနေရာတစ်ခုတိတိကျကျသတ်မှတ်ပြီးနေရာထိုင်ခင်းအထူးကြစီစဉ်ချမှတ်ပေးဖို့ထိုင်းအာဏာပိုင်တွေနဲ့စစ်ရှောင်အရေးလှုပ်ဆောင်ပေးနေသူတွေကိုတောင်းဆိုထားကြပါရယ်စခန်းထဲမှာတော့ပြန်နေကြပြီဒါမဲ့ဒီသုံးပုံတစ်ပုံပဲရှိတော့တယ်တချို့ကတော့စခန်းထဲကသူတို့ဆွေမျိုးတွေရှိတဲ့နေရာမှာသွားပြီးတော့နေရာတွေရှိတယ်တချို့ကတော့နေရက်ကိုပြန်သွားတဲ့သူတွေလည်းရှိပါတယ်အခုကဝင်တဲ့သူကဝင်ထွက်တဲ့သူကထွက်လိုက်ပဲပေါ့ထိုင်းအနာပိုင်တွေရဲ့ PR ပေးမှုကြောင့်ထိုင်းနိုင်ငံဘက်ချမ်းမှာဝင်ရောက်ခိုလုံခဲ့ကြတဲ့ဒေါ်နိုကူစပေးရှောက်တွေကခုနှစ်ဖေဖော်ဝါရီလကစပြီးလေကြောင်းပစ်ခတ်မှုအန္တရာယ်တွေရှိနေတဲ့ကြားကပဲရင်းနှီးပဲချန်ကိုပြန်သွားကြရပါတယ်။ထိုင်းအနာပိုင်တွေကဒေါ်နိုကူစစ်ရှောင်းတွေကို၃ကြိမ်တတိုင်းနေရက်ကိုပြန်ချဖို့ PR ပေးခဲ့ပါတယ်။ဒီလို PR ပေးမှုတွေကြောင့်စစ်ရှောင်းအင်ထောက်စု1000ကျော်ရှိတဲ့ထဲကအင်ထောက်စု300ကျော်ဟာပြန်လည်နေထိုင်ခဲ့ကြပြီး
ကြိုင်တော်စုတွေကတော့မတ်တစ်ဂရီနီဒုက္ခတဲ့စခန်းတဲကဆွေမျိုးတွေနဲ့တွားနေနေကြပါတယ်။တချို့စစ်ဆောင်တွေကတော့တိုက်ပွဲတွေဖြစ်ပွားနေတဲ့ဂရီနီပြည်တွင်းကသူတို့ရဲ့ရက်ရွာတွေစီပြန်သွားကြပါတယ်။ထိုင်းဂရီနီနဲ့ဆက်မရှိတဲ့စပေးဆောင်တွေရဲ့အရေးနဲ့ပတ်သက်ပြီးထိုင်းအနာပိုင်တွေဖက်မှတိကျတဲ့မူဝါဒထုတ်ပြန်ထားဖို့လိုအပ်နေတယ်လို့ဂရီနီလူမှုအသင်းဖွဲ့များကွန်ရက် KCSN ညနေမှုခုခုတွေကပြောပါတယ်။ဟိုလူနဲ့ဘိုးလာကျဲပြီးကြတဲ့အစတို့မှာစိတ်ဓာရတဲ့အမြင်ရှိတဲ့ဆိုတော့ဒီလိုက်လာလိုက်ပါပဲ။ဟာစဲလည်းဟိုဒီစတဲ့ policy တွေဒီကောက်ချင်းနဲ့နောက်ပြီးတော့မှဒီလိုတိကျတဲ့ policy ဆိုတာလည်းမရှိဘူးပေါ့နော်။ရှိတဲ့ခါကျတော့ဒီတော့တဲ့နေရထိုင်ရတာလဲဟိုအစ်ပြည်တဲ့နေထားတော့မရှိပါဘူးဆစ်လျှောက်ရင်းနဲ့ပတ်သက်ပြီးတိကျတဲ့မူဝါဒချမှတ်ထမ်းခြင်းရှိတည်ပေမဲ့လဲစစ်ရေးချင်းနေပေါ်မူတည်ပြီးအချိန်မရွေးဝေရောက်တိတ်ဆောင်နိုင်ဖို့တော့ခွင့်ပြုပေးထားတယ်လို့ခုခုတွေကဆက်ပြောပါတယ်ဟုတ်ကထိုင်တဲ့ကတော့ဘယ်လိုပြောမလဲတဘောထားနေနေဟိုပြောလာတာတွေတော့ရှိတယ်ပေါ့နော်ဒီတော့ကိုယ့်ဘက်မှာလည်းမဟုတ်ပါဘူးနော်ဟိုအောက်ဘက်မှာရှိတဲ့ဆစ်လျှောက်တွေရှိတယ်ဒီလိုအင်္ဂလိပ်ကမ်းလာအစီအမင်းနဲ့တင်းနေလို့ရှိရင်ဟိုကမှာမတန်နေတာမဲ့ဟိုအဝေးတော့ဒီလိုလဲမသွားခိုင်းစီရှိပါဘူးဘာဖြစ်လို့လဲဆိုတော့တခုတခုဥမာလေကြီးသက်သက်အစီအမင်းတော့ပြပြမဆိုးလာဒီဖြစ်စီဒီလိုခက်ကအဝေးခါပဲပေါ့နော်ဝေးဆိုတာဟိုအချိန်မရေပြန်လာလို့ရတယ်ဆိုတဲ့ဟာမျိုးတော့ဒီလိုဟိုပြောတာတွေတော့ရှိတယ်ပေါ့နော်တော်နုကုစစ်ဆောင်တွေကထိုင်းဘက်ချမ်းကိုထွက်ပြေးလာတဲ့အချိန်နေခဲ့တဲ့ညောင်ပင်အောက်ဆိုတဲ့နေရာကတဲတွေကိုလည်းဒီနေ့အချိန်ထိဖြုတ်သိမ်းခြင်းမလုပ်ပဲအရေးပေါ်ချိန်နေတွေမှာပြောင်းလဲနေထိုင်နိုင်ဖို့ထိုင်းအာဏာပိုင်တွေကခွင့်ပြုပေးထားတယ်လို့ဆိုပါတယ်။ဒါပြင်ထိုင်းနယ်ဆက်ရှိဂရီနီစစ်ဆောင်တွေအတွက်ထိုင်းနိုင်ငံဘက်ချမ်းကအမတ်စ်ဂရီနီဒုက္ခတဲစခန်းမှာစစ်မှားရေးအတွက်အရေးပေါ်စေကူတာခွင့်ပြုထားတယ်လို့ကလေးငယ်တွေကိုပညာသင်ကြားခွင့်လည်းပြုထားပါတယ်။ဒါပေမဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကိစ္စရပ်တွေနဲ့အကူအညီပေးရေးကိစ္စတွေအတွက်များစွာညှိနှိုင်းရမယ့်အခြေအနေမျိုးဆက်ဖြစ်နေသေးတယ်လို့ KCSN တာဝန်ရှိသူတွေကပြောပါတယ်။ထိုင်းအစိုးရဘက်ကထိုင်းဂရီနီနဲ့ဆက်ရှိစပေးဆောင်တွေအရေးဒီနေ့အချိန်ထိတိတာတဲ့သဘောထားပြောင်းလဲမှုနဲ့တိကျတဲ့မူဝါဒတွေမရှိသေးဘူးလို့စစ်ဆောင်ရေးလှုပ်ဆောင်နေသူတွေကထောက်ပြပါတယ်။ထိုင်းဂရီနီနဲ့ဆက်ရှိစစ်ဆောင်တွေကစစ်ရေးအခြေအနေတည်ငြိမ်သွားတဲ့အထိလုံခြုံတဲ့နေရာတစ်ခုမှာခလုံးနေထိုင်ခွင့်ရဖို့မျှော်လင့်နေကြပါတယ်။အစစင်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစ်စင်ကိုရန်တာခွင့်ပြုပါရှင်။